โอเคကျွန်တော်တို့ဒီဟာကတော့တိုက်ပိတ်ခြေမယ်ပေါ့နော်အဲ့ကျွန်တော်တို့ဖြုတ်နေတာပေါ့โอเคဗျာဒီမှာခုနတဲပါပြီဆိုတော့ဒီကောင်ကျွန်တော်တို့ဒီမှာဒီကောင်ထည့်ရအောင်ပဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ဒီအမှတ်သားနဲ့မတဲသေးဘူးเนาะဒီအဝိုင်းလေးနဲ့ဒီအဝိုင်းလေးနဲ့ဒီအမှတ်သားနဲ့မတဲသေးဘူးအဲ့ဒါဆိုရင်ကျွန်တော်တို့ကတက်အောင်လွှတ်ရမယ်ဒီကောင်ခဏရောတင်ဆုံးတက်လို့မဆိုကျွန်တော်တို့အနောက်ရှေ့ကိုတစ်ဆက်ပေါ့နော်မြော်ပြီတစ်ဆက်โอเคโอเคဗျာဒီမှာလည်းတဲသွားပြီဒီမှာလည်းတိုက်ပဲတဲသွားပြီအဲ့လိုဆိုရင်စစ်ပြီးသွားပြီโอเคသွားပြီကျွန်တော်မူလီစုပ်လို့ရပြီမူလီတိုက်လို့ရပြီပေါ့နော်မူလီတိုက်လို့ရပြီโอเคဗျအဲ့ဆိုမူလီတိုက်လို့ရပြီဆိုရင်ဒီအဖုံးလေးလည်းဖုံးလို့ရပြီကျွန်တော်တို့ဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်ဒီအဖုံးလေးနှစ်ဖုံးထည့်ပြီဒါကကျွန်တော်တိုက်ပိတ်ခြေဖို့အတွက်ပဲเนาะတိုက်ပိတ်ခြေပြီးလို့ရှိရင်ကျွန်တော်တို့ပြီးပြီဒီခုနှစ်ကောင်โอเคဗျပြီးလို့ရှိရင်ဒီကျွန်တော်တို့ဒီအောက်မှာပြီးလို့ရှိရင်ကျွန်တော်တို့ဒီအောက်မှာခြေကျိုးတားတဲ့မူကြီးပေါ့နော်အဲ့ဒီကိုကျွန်တော်တို့တဝက်မှုထားမယ်ပြီးလို့ရှိရင်ဒီ enjoy ထဲမှာပေါ့နော်ဒီလိုမျိုးကျွန်တော်ပိုင်နဲ့ထဲတာပေါ့နော်ပြီးတော့ပါပြီ enjoy ပြီးသွားလို့ရှိရင်ကျွန်တော်တို့မူကြီးစုပ်လို့ရပါပြီစမေးတဲ့တစ်ခါတည်းစုပ်လို့ရတယ်ကျွန်တော်တို့ချီတမ်းကြည့်အောင်โอเคဗျတမ်းပြီကျွန်တော်အားနဲ့နှိမ့်နေလို့ဗျโอเคချီတမ်းပြီချီတမ်းလို့ရှိရင်ကျွန်တော်တို့ဒီမှာဘားချိန်လို့ရပါပြီโอเคစီပြီးတော့စီပြီးတော့